တယောက်ကြည့်ပြီးသူတို့ရဲ့လုံးဝဟာဆန္ဒသုံးပြီးတို့တော်ကြီးကိုပြန်လဲစေဦးတော့အိမ်တိုက်တွေရွေးရှားပြီးဘုရားဖြစ်တဲ့ဝါစေဦးတော့လုံးဝကပြဆာနေမိသားစုတို့ကိုချိန်ခံလာခဲ့တာမြို့တော်ပြည့်ကြည့်တော့ဖြစ်နိုင်ပါလေဒီဆောင်ကိုထိုင်တဲ့ချိန်ထားချတယ်တယောက်ကြည့်လာတော့တောင်းဝင်ဆုံး